ဆွန်ဦးတီထွင်လုပ်ငန်းရှင်တွေအတွက်အစွမ်းအစာတွေပြသဝင်ရတော့မယ်အခွင့်အရေးရှိနေပါပြီ။ပြည်တွင်းကဆွန်ဦးတီထွင်လုပ်ငန်းရှင်တွေကိုမြေတောင်မြှောက်ပေးမယ် Entrepreneurship Startup Competition 2016ကိုမကြခင်ကျင်းပါတော့မှာပါ။ကိုပိုင်ဖန်တီးထားတဲ့ product တွေ app တွေနဲ့ idea တွေကိုချက်ပြရှင်ပြန်ရမှာလည်းဖြစ်ပါတယ်။အုပ်စုနဲ့ပြန်ရမှာဖြစ်သလိုသတင်းကိုအနည်းဆုံး2ယောက်ကနေ4ယောက်အထိပါဝင်နိုင်ပါတယ်။ project ကိုအင်္ဂလိပ်ဘာသာနဲ့တင်ရမှာဖြစ်ပြီးမြန်မာပြည်ကိုစားပြုဖြစ်လို့ရိုးရာဝတ်စုံကိုဝတ်ပြီးရှင်ပြန်ရမယ်လို့ကိုဇင်နိုင်လင်းဖုံးကဆိုပါတယ်မဲ့လူတွေအနေနဲ့ရတာပါနော်ဒီဟိုမိမိလောက်ထားတယ်ပေါ့နော်ကျွန်တော်တို့ဖန်တီးထားတဲ့ဒီ idea တွေပြီးရင် product တွေပြီးရင်ဒီတခြား application တွေကျွန်တော်ဝင်ပြိုင်လို့ရပါတယ်အာဒီပြိုင်ပွဲပုံနဲ့ပုံသက်ပေါ်တော့တင်းဖြစ်တဲ့တက်ကိုကျွန်တော်အနည်းဆုံး2ယောက်ရှိရပါမယ်ခင်ဗျာဟာ2ယောက်ကနေပြီးတော့ကျွန်တော်4ယောက်တော့ဆိုတော့အဆင်ပြေပါ2ယောက်လည်းရပါတယ်ဒါတော့အနည်းဆုံး2ယောက်ပေါ့လေဆိုတော့2ယောက်ကတော့မရှိလို့မရပါတယောက်တည်းတော့ဝင်ပြိုင်လို့မရဘူးခင်ဗျာဆိုတော့ပြီးရင်တော့အခုကကျွန်တော်ဝင်ပြိုင်တဲ့ခါကျအင်းလေးလိုပဲဝင်ပြိုင်မှာပါအဲ့ဒါကတော့ကျွန်တော် traditional ပဲ။ဟောကျွန်တော်မြန်မာပြည်ကိုပို့သားပြီးတော့ traditional ကိုရပါမယ်ဗျာ။ဟုတ်ကဲ့။ဒါပေမဲ့အင်္ဂလိပ်စာကအစင်မပြေလို့တက်ကိုတိတ်ပြီးတော့ဟိုပေါ့နော်။အစင်မပြေပါကျွန်တော် interpreter လည်းထားပေးထားပါတယ်ဗျာ။ဟုတ်ကဲ့ပါ။2016စီးပွားရေးဆိုင်ရာစွန့်ဦးတီထွင်ပြိုင်ပွဲကိုဒီဇင်ဘာ23ရက်ကနေ31ရက်နေ့အထိ MICT Park မှာကျင်းပသွားမှာဖြစ်ပါတယ်။ဒီပြိုင်ပွဲရဲ့ idea ကိုသဘောကျသလိုဖြစ်နိုင်တဲ့သူတွေအတွက်အထောက်ပံ့အဖြစ်အံဝင်ခွင့်ကျဖြစ်စေခြင်းနဲ့လို့ကိုကျော်စေရကအမှတ်ချက်ပေးခဲ့ပါတယ်။ကျွန်တော်နံပါတ်1ကတော့ပေါ့နော်ဒီပွဲလေးရဲ့ idea ကိုကျွန်တော်သဘောကျတယ်နံပါတ်2ကတော့လည်းဒီကျွန်တော်လုပ်ငန်းနဲ့လည်းသက်ဆိုင်နေတယ်ဆိုတော့ branding အနေနဲ့ရောပြီးဒီပွဲမှာရှိတဲ့လူတွေကိုလည်းကျွန်တော်ဒီလုပ်ချင်တယ်ဆိုရင်ဖြစ်နိုင်တဲ့လူတွေကိုကျွန်တော်ကခွက်တီပေါ့နော် support တွေအံဝင်ကြလေးပေးချင်တာဒီကြံပြီးရပါ